ဘာသာမဲ့ညီကပိုင်းကတခါတလေကျွန်တော်တို့ page ပေါ့နော်ဒီ Bami ATS page ကိုလာမေးတဲ့လူတွေရှိတယ်အတို့ကဘာသာမဲ့နဲ့ပတ်သက်တဲ့ meme စီဘာသာရေးစော်ကားတဲ့ဟာတာတွေ joke စီနားထောင်ခြင်းလို့ပြီးတော့မရှိရင်မင်းတို့ဒီဘာသာရေးကိုဝေဖန်တဲ့ sound bar တွေဖတ်ခြင်းလို့မင်းတို့ရဲ့လက်ဝဲဆန်တဲ့သဘောတရားတွေငါတို့နားမထောင်ခြင်းဘူးဆိုတာမျိုးမကြားခြင်းဘူးဆိုတာမျိုးလက်ဝဲဆိုတာကမြန်မာနိုင်ငံမှာစမ်းဘူးတယ်စမ်းမပြေဘူးဆိုတာမျိုးတွေသူတို့လာပြောကြတယ်ဆိုဒီကိစ္စကိုကျွန်တော်တို့နည်းနည်းလေးကိုဝေဖန်ထောက်ပြပေးဖို့လိုမယ်ထင်တယ်။ဗမာ ATS ကိုစထောင်တာကျွန်တော်မဟုတ်ဘူး။ကျွန်တော်ရှိမှမျိုးဆက်တစ်ဆက်ရှိခဲ့တယ်။ OJP တို့မျိုးဆက်ပေါ့။ OJP တို့ကိုတီယိုတို့ဆိုတာကညီမဒီတိုတက်ကြွလှူရှားသူအင်အားစုထဲမှာ Anarchist ဆန်နဲ့ဆိုလိုအဆိုလိုတာကအာဏာရှင်လက်ဝဲမဟုတ်တဲ့လက်ဝဲရှူတောင်းတဖက်ကနေစဉ်တက်တဲ့လဝဲအင်အားစုတွေပေါ့ဒီထဲမှာမှကိုဂျေပီဆိုရင်ဒီကုတ်သူဆိုဒီ anarchist လို့ publicly announce လုပ်ခဲ့တယ်ကိုဒီယိုကတော့ libertarian socialist လို့ပဲဒီကုတ်သူဆိုတယ်ဆိုကြည့်ဗာမီ ATS page ရဲ့ legacy စတီထောင်ခဲ့ဇဲကာလကိုလည်းကဗာမီ ATS မှာဒီ anarchistပါဝင်မှုကအတိုင်းအတာတစ်ခုရှိရှိတယ်ပြီးတော့ Bami ATS page ကလူတွေတိများလာတာလဲဒါအထူးသဖြင့် KGP ရဲ့ sound bar တွေကြောင့်လူတိများလာတာပဲဆိုဒီအတွက်ကြောင့် Bami ATS ကိုဆက်လက်တည်ယူတဲ့ကျွန်တော်မှလည်းဒီသဘောတရားတွေအနည်းနဲ့အများရှိတယ်ဒါပေမဲ့သူတို့နဲ့ကျွန်တော်နဲ့ကြားမှာဆရာစင်ဆက်သဘောမျိုးအယူဆကူလူအမျိုးမရှိဘူးသူတို့လာတဲ့လက်ဝဲကဘယ်လိုအနေထားအနေလက်ဝဲဖြစ်တာလဲကျွန်တော်မသိဘူးကျွန်တော်ကတော့လက်ဝဲဖြစ်လာတာက2014-2015ဝန်းကျင်တကယ်တော့2013-14လောက်ထဲကစတာပဲဒါပေမဲ့အဲ့ကာလမှာတော့လက်ဝဲဆိုတာကြီးကိုပြည့်ပြည့်တသားကြီးခံယူခဲ့တာမဟုတ်ဘူး2014-2015ဝန်းကျင်မှာလဝဲသဘောတရားနဲ့ပတ်သက်လို့ကဘာမှာအိတ်ခိအိတ်ခါနာမည်အရင်ကြီးခဲ့တဲ့ပါတီတစ်ခုကနေပြီးတော့ Gator Train ခံရဘူးတယ် Train ပြီးခဲ့ဘူးတယ်ဒါပေမဲ့သူတို့ရဲ့ဒီမော်စီတုံးဝါဒတွေ Stalinist ဝါဒတွေကိုကျွန်တော်လက်မခံဘူးသဘောမကျဘူးကျွန်တော်အမြင်မှာဒါကညီမဆိုရှယ်လမ်းစဉ်ပါတီဥနေဝင်လမ်းစဉ်နဲ့ဘာမှသိပ်မကွာဘူးအာဏာရှင်တွေပဲကျွန်တော်ကအာဏာရှင်တိုင်းကိုမုန်းတယ်ကျွန်တော်ရဲ့အရင်ပေါ့ကတ်စီမှာကျွန်တော်ပြောခဲ့ဘူးတယ်လူတယောက်ရဲ့လွတ်လပ်ခွင့်ကိုလာပြီးတိုက်ခိုက်တဲ့အရာတိုင်းကိုကျွန်တော်မုန်းတယ်လက်ဝဲပဲဖြစ်ဖြစ်လက်ရပဲဖြစ်ဖြစ်ဘာလို့မုန်းလဲဆိုတော့ကျွန်တော်ငငယ်လေးကကျွန်တော်ရဲ့လူတူဖြစ်တည်မှုဆိုတဲ့ individuality ကဒီဘာသာဝင်ဟိုဘာသာဝင်ဒီလူမျိုးဝင်ဟိုလူမျိုးဝင်ဆိုတဲ့အစုအဖွဲ့ရဲ့ဖြစ်တည်မှုကြောင့်အမြဲတမ်းအထိကိုက်ခံရတယ်ကျွန်တော်ဆိုတာဗာလဲဆိုတဲ့မျိုးကိုကျွန်တော်အမြဲပြန်မိခဲ့ရတယ်အီလီယန်နေတက်ဖြစ်တယ်ပေါ့ကာမတ်အစိုးရပြောရင်ငါဆိုတာဗာလဲဆိုရဲငါရဲ့အနှစ်သာရ individuality အစစ်ကိုမတွေ့ခဲ့လူတွေဟာဒီနေရာမှာလဲ individualism ကိုကျွန်တော်ရှင်းဖို့လိုလိမ့်မယ်တချို့တွေကထင်သွားမယ်ကျွန်တော်ဒီစကားလုံးကိုပြောတဲ့အခါအာဒီကောင်က individualist anarchist လာဒါဆိုရင်ဒီကောင်လဝဲသဘောတရားတွေကိုပြောဖို့လောက်ထိကာမတ်ဆိုကိုကောက်ဖို့လောက်ထိဒီကောင်နဲ့အဆင်မပြေလောက်ဘူးပေါ့ဘာလို့လဲဆိုတော့ကာမတ်ဆိုပြောခဲ့တဲ့သဘောတရားတော်တော်များကနောက်တိုင်းမှာကြော်ကြားတဲ့ individualism ကိုဆန့်ကျင်လာဆိုဒီဟာကိုကျွန်တော်ရှင်းမှရလိုက်မယ်အနောက်တိုင်းမှာပြောတဲ့ individualism ဆိုတာကလူတူဦးတယောက်ချင်းစီတိုင်းကတယောက်နဲ့တယောက်မမီမခိုဘဲနဲ့တီးတန့်ယက်တည်နိုင်နေဆိုတော့ individualism ကျွန်တော်ပြောနေတဲ့ individuality က individualism နဲ့မတူကျွန်တော်တို့လူသားဖြစ်တည်လာကလေးကတမိုင်းဟိုးအစမှာကလေးကလူသားရဲ့လိုဖြစ်လာကလေးကတူဦးတယောက်ထဲနေလို့မရဘူးလူသားဆိုတာကျွန်တော်တို့က social animal အသင်းအဖွဲ့နဲ့နေရတယ်တက်ဆိုင်ရာကုန်ထုံးလုံးမှုအနေထားမှာအဲ့ကဲအဲ့ခါစကားစားကအမဲလိုက်ရတာမျိုးဖြစ်ရင်ဖြစ်မယ်
ကိုပိုင်အသီးနဲ့ဆိုက်ပြောရတာမျိုးဖြစ်ရင်ဖြစ်မယ်အစားအသောက်ရှာဖွေရတာမျိုးဖြစ်ရင်ဖြစ်မယ်အားလုံးဟာစူအဝေးနဲ့လုတ်ခဲ့ကြရတာအဲ့လိုလုံးမှသာတကယ်နဲ့အလုတ်တွင်ခဲ့တာဒီတော့ကျွန်တော်ဒီအခုပြောနေတဲ့ individuality က individualism နဲ့မဆိုင်ဘူး individuality ဆိုတာကဒီ collective အတွင်းထဲမှာပဲကုန်ထုံးလုံးမှုအတွက်တူးနဲ့တူးလိုအပ်တာမှန်တယ်ဒါပေမဲ့လူတူးချင်းစီရဲ့ကိုယ်ပိုင်တည်မှုတွေဟာကိုယ်ပိုင်ဖြစ်တည်မှုတွေဟာဘယ်အစုအဖွဲ့ရဲ့အောက်မှာမှရှိမနေဘူးဆိုတော့ alienated မဖြစ်တော့တဲ့အနေထားကိုကျွန်တော်ပြောနေတာဒီဟာကိုကျွန်တော်ပြန်ရှင်းပြတာပါဆိုဒီတော့ပြောချင်တာကဒီ individuality ကိုအရင်တန်ဖိုးထားတဲ့လူတယောက်အနေနဲ့အာနာရှင်ဆန်နဲ့ဝါထာတိုင်းကိုကျွန်တော်ယုံတယ်ကျွန်တော်မုန်းတယ်ဒီအတွက်ကြောင့်ကျွန်တော်မော်စီဒုံဝါဒီလည်းဖြစ်မလာခဲ့တယ်လို့စတာလင်စ်ဝါဒီလည်းဖြစ်မလာခဲ့ဘူးတိုင်းနာတကူဒီလွှမ်းမိုးခဲ့တာတော့တည်ကြတာပေါ့ဒီလူတွေရဲ့သဘောတရားနဲ့သင်တန်းပေးခံခဲ့ရပူတာပေါ့ဒီနောက်ပိုင်းမှာ2019ဝင်းကျင်မှာဒီအီရန်မှာရှိတဲ့အီရန်အလုံသမားကွန်မြူနတီပါတီကမိတ်ဆွေတချို့နဲ့ဆက်ရင်းညှိခဲ့တယ်တဖက်မှာလည်းကျွန်တော်စီးပွားရေးတက္ကသိုလ်ပွင့်လွန်တက်နေတဲ့အချိန်ဆိုဒီကုန်ထုတ်လုံးမှုပုံစံအရဒီ economics ပေါ့နော်ကျွန်တော်ဘောဂဗီဒာစနစ်ကကျွန်တော်နှစ်ခုလုံးကိုအမြင်ရှိနေပြီအဲ့ဒီအချိန်အဲ့ကာလမှာကျွန်တော်အနေနဲ့ neo con လို့သူတို့လဝဲဒီမှာအခေါ်များတဲ့ capitalism ဘက်ကိုပိုအားရင်းတဲ့လဝဲဘက်ကနေပြီးတော့ capitalism ဘက်ကိုပိုအားရင်းလာတဲ့အင်အားစုတွေမှာကျွန်တော်ပါနေပြီဒါပေမဲ့အဲ့ဒီအနေထားကိုဘယ်သူတွေကပြန်လဲကယ်တင်ခဲ့လဲဆိုတော့ခုနကကျွန်တော်ပြောတဲ့အီရန်မှာရှိတဲ့အလို့သမား community party ဒီလူတွေကသဘောတရားရေးရကျွန်တော်မရှင်းတာတွေကျွန်တော်လက်မခံနိုင်တာတွေကိုသူတို့အများကြီးရှင်းပြပေးတယ်သူတို့ယူတဲ့ခံယူချက်ကိုယ်တိုင်ကလည်းကျွန်တော်နဲ့တော့တူတယ်ဒီမော်စီတုံးတို့စတာလင်တို့ရဲ့အာနာရှင်ဖက်စစ်လဝဲဖက်စစ်ပေါ့နော်လဝဲဖက်စစ်စနစ်တွေကိုသူတို့လက်မခံဘူးသူတို့ဆန့်ကျင်တယ်သူတို့တွန်းလှန်တယ်ဒီလိုဝိသေသတူတဲ့ဒီလိုစိတ်တူတဲ့လူတွေစုံပြီးတဲ့အခါပို့ပြီးတော့တွဲပြစ်လာတယ်ပေါ့ဒီလိုရှူတောင်းကနေဒီလိုသဘောတရားရေးရာကနေကျွန်တော်ကဆင်းသက်လာတာအဲ့ဒီတော့အရှေ့ကကိုဂျီဘီတို့ကိုဒီယူရိုနဲ့တော့ကျွန်တော် anarchist ပေါ့အမြင်ကတော့တူချင်မှတူလိုက်ပါကျွန်တော်ကိုယ့်ကို anarchist ဆိုလဲမပြောပါဘူး anarchist ဆန်နေအပိုင်းဒီမှာ anarchist ဆန်နေ anarchist မဆန်နေအပိုင်းဒီအများကြီးရှိပါတယ်ဒါပေမဲ့ individuality နဲ့ပတ်သက်ရင်တော့ကျွန်တော်အမြင်နဲ့ anarchist ဆန်နေ anarchist ဒီထက်ကျွန်တော် anarchist ကိုဆန်နေ individuality ကိုကာကွယ်ဖို့အတွက်လိုအပ်လို့ရှိရင်အနာကိစ္စမဟုတ်တဲ့လူတွေနဲ့လည်းတွဲလို့တလို့လက်ရသမားဆိုတဲ့လူတွေနဲ့လည်းတွဲလို့ဖို့ဝင်မလို့လဝဲဖက်စစ်ကိုတိုက်ဖို့လက်ရ libertarian နဲ့ပေါင်းဖို့ဝင်မလို့ကျွန်တော်ရဲ့ political compass မှာနှစ်မျိုးပဲရှိတယ်လဝဲလက်ရဆိုတာထက်အာနာရှင်အနေနဲ့ libertarian နေအာနာရှင်နဲ့ libertarian ရှင်တိုင်းကျွန်တော် libertarian အင်အားစုကိုအမြဲတမ်းအားပေးနေတယ် libertarian အချင်းချင်းရှင်ရင်တော့လဝဲသမားတူအနေနဲ့လဝဲစွန်းတူအနေနဲ့လဝဲစွန်း libertarian လဝဲဘက်ကိုကျွန်တော်အားပေးမှာသူတို့ဘက်ကနေကျွန်တော်ပါဝင်ကူညီပေးမှာဒီသဘောပေါ့ so ထားပါတော့ကျွန်တော်အကြောင်းကြီးပြသွားပြီဒီတော့ Bami Atheistpage ကနေကျွန်တော်တို့ပြောနေကြဒီမဲမဲဝါဒဆိုတာဘာလဲဘာသာမဲ့ဖျားမဲ့ဝါဒနဲ့ဘာကွာလဲဆိုဖျားမဲ့ဝါဒဆိုတာတော့ရှင်းတယ်ဗျ तू ကဘာသာတရားတွေကိုယုံကြည်မှုမရှိတာပဲပြောမှဆိုရင်တော့ဒီနေရာမှာဘာသာတရားကိုယုံကြည်မှုမရှိဘူးဆိုလို့ပြောတဲ့ဟာမှာဘာသာတရားရဲ့ဖြစ်တည်မှုလည်းပါတယ်လို့ဘာသာတရားရဲ့အောက်ကအဖွဲ့အစည်းဆိုလိုတာကဒီဘီရိုကရေစီရန်နေရဘာသာတရားလို့ခေါ်တဲ့ဘီရိုကရေစီရန်နေရကြီးကိုလဲပတ်နေစေတဲ့အဖွဲ့အစည်းတိုင်းကိုယုံကြည်မရှိတာပါဆိုလိုတာကဗုဒ္ဓကိုမယုံသလိုဗုဒ္ဓရဲ့သားတော်ဖြစ်တဲ့ယဟန်ဆိုတဲ့လူတွေကိုလည်းမယုံဘာလို့မယုံတာလဲမဘာသာအဖွဲ့ကြီးပေါ်ခဲ့တယ်မဟာနာယကအဖွဲ့ကြီးမြန်မာနိုင်ငံမှာရှိတယ်ဒီလူတွေကဘယ်တော့မှမဖိနှိပ်တဲ့လုပ်ရမျိုးမလုပ်ဘဲနေခဲ့လို့လဲမဟာနာလို့ခေါ်တဲ့
မြန်မာတန်ခမဟာနာယကကြောင့်ထောင်ကျခဲ့တဲ့တွေးခေါ်ပညာရှင်တွေမနေဘူးမြန်မာနိုင်ငံမှာဥပမာပင်ရှင်ဥက္ကဋ္ဌအလားတူပဲတရားဝါဒနဲ့ပတ်သက်ပြီးဝေဖန်စမ်းစစ်ပြတဲ့အတွက်ကြောင့်ရေတာရှိဥမာလာဝါဒကိုအယူရောင်ပို့ခဲ့ကြတယ်အတင်းရမရှင်ဝါတော်ဝါတို့ကိုတင်ငန်းချုပ်ဖို့အတွက်အတင်းအရမဖိနေခဲ့ကြတယ်အရှင်အာဒိသဝင်သားကိုအတင်းလူထွက်စေပြီးတော့တနိုင်ငံလုံးမှာရှိတဲ့ယဟန်တုအနေနဲ့ဆန့်ကျင်ခဲ့ကြတယ်ဒီလိုယဟန်တွေကကျွန်တော်တို့ဗုဒ္ဓဓမ္မချစ်ချင်းတရားအကြောင်းမေတ္တာအကြောင်းဗျမစိုးတရားအကြောင်းသင်ပေးမယ်လေလားရှင်ကျင်စရာတော့ကောင်းတာပေါ့ဒီတော့ဘာသာရေးပြူရိုကရေစီရန်နေရမှာလူဒန်းစား2မျိုးခွဲထွက်လာတယ်ဗျနံပါတ်1တစ်ချက်ကနံပါတ်1တစ်ခုကအခွင့်ထူးခံလူဒန်းစားသူကဘာလဲဆိုတော့ကိုယ်ကိုယ်ခံတဲ့လူတွေဖယားဆိုတော့လူတွေဖယားတွေရဲ့အောက်မှာရှိတဲ့သူတို့ရဲ့တားတော်ဆိုတဲ့လူတွေတမန်တော်ဆိုတဲ့လူတွေနတ်ဆိုတဲ့လူတွေကိုယ်စလဲတွေစတဲ့ပုံကိုယ်တွေပေါ့အခွင့်ထူးခံလူဒန်းစားအုတ်ဆိုးသူလူဒန်းစားကိုယ်ကွယ်ခံလူဒန်းစားရေလို့ရှိလာရင်ကိုယ်ကွယ်သူလူဒန်းစားအဖိနှိတ်ခံလူဒန်းစားဆိုတာလည်းရှိလာတယ်။အဲ့ဒါကတော့ဘာသာဝင်နေပေါ့ဗျာ။ဘာသာဝင်နေထက်ပိုတယ်တချို့သောနိုင်ငံတွေတချို့သောအနေထားတွေမှာရှိနေတဲ့ဘျူရိုကရေစီရန်နေရာရဲ့ခိုင်မာမှုပုံမူတည်ပြီးတော့ဘာသာတရားပေါ်မယုံကြည်တဲ့လူတွေဒီပင်လင်းဒီဘာသာရေးဆိုတဲ့ဘျူရိုကရေစီရန်နေရာအောက်မှာအဖိနှိတ်ခံရတာမျိုးရှိနိုင်တယ်။ကျွန်တော်ဥပမာပေးလို့ရတယ်။ကျွန်တော်အနေနဲ့ကောင်းကောင်းသိတဲ့အရာတွေပဲကျွန်တော်ဥပမာပေးမယ်။Palestine PFLP ဆိုတာရှိတယ် Palestinian Front Liberation Party Palestine လွတ်မြောက်ရေးတပ်ဦးသူတို့မှာရှိတဲ့အမျိုးသမီးကေဒါတွေဟာ Hijab လို့ခေါ်တဲ့အမျိုးသမီးတွေကိုဖိနှိပ်တဲ့ Islam ရဲ့success ဖြစ်တဲ့ဖိုဝါဒီဆန်နဲ့အဝတ်တစ်ခုကိုမဝတ်ကြဘူးစန့်ကျင်ကြတယ်ဒါတောင် PFLP ဆိုတာလက်နက်ကင်အားစုလက်ဝဲစွန် community party တစ်ခုစန့်ကျင်ကြတယ်အဲ့လိုစန့်ကျင်တာကိုမကျင်တဲ့ဘာသာရေးအစွန်ရောက်လက်ရသမားတွေလို့များခေါ်တဲ့ Hamas တွေက PFLP ကအမျိုးသမီးရဲဘော်တွေကိုဒီလိုမျိုးမဝတ်တဲ့အတွက်ကြောင့်တိုက်ခိုက်ဝေဖန်တာတွေရှိသလိုတခါတလေမှကိုထီးလက်ရောက်တိုက်ခိုက်တာမျိုးတွေတည်ရှိတယ်အမျိုးသမီးတယောက်သူဝတ်ချင်တာဝတ်တဲ့ဟာကိုလိုက်လံတိုက်ခိုက်လောက်အောင်အထိဘာသာတရားတွေရဲ့ယူရိုဘျူရိုကရေစီရန်နေရဟာခိုင်မာသွားတဲ့အနေအထားကိုပြောချင်တာဖြစ်တယ်ဒီတော့ဘာသာမဲ့ဆိုတော့အမြင်အရှင်းဆုံးပြောရင်ဒီဘာသာရေးဘျူရိုကရေစီရန်နေရပေါ်ကိုယုံကြည်မရှိတဲ့လူတွေပဲဆိုဒီနေရာမှာနိုင်ငံရေးခံယူချက်ကြောင့်မျိုးစုံပြန်ကွဲနိုင်တယ်ပေါ့ liberal လဝဲ liberal ဘာသာမဲ့လို့လဝဲမင်းမဲ့ဘာသာမင်းမဲ့ဘာသာမဲ့လို့ community ဘာသာမဲ့လို့အစသဖြင့်ပေါ့နောက်ဆုံးဘယ်လောက်ထိရှိနိုင်လဲလက်ရဘက်မှာရှိတဲ့နာဇီတို့ဖက်ဆစ်တို့အဲ့လိုမျိုးဘက်မှာဒီဘာသာမဲ့တွေရှိနိုင်တယ်ဟစ်တလာကဘာသာရေးယုံကြည်တဲ့လူလို့ခင်ဗျားထင်လို့ဟစ်တလာလည်းဘာသာမဲ့ပဲမူဆိုလီနီလည်းဘာသာမဲ့ဒီလူတွေကလူကြားကောင်းအောင်ဘာသာရေးကိုကိုကားပြတယ်ဒါပေမဲ့သူတို့ရဲ့ကိုပိုင်ရေးခဲ့တဲ့စာအုပ်တွေကိုဖတ်ကြည့်လေ့လာကြည့်တဲ့အခါသူတို့ရဲ့ဘာသာရေးအပေါ်ဝေဖန်မှုဟာတစ်ခါတလေမှာတော်တော်လေးကို rational ဖြစ်တယ်ဆိုလိုတာကဘာသာမဲ့တိုင်းကလည်းဒီဘျူရိုကရေစီရင်းနှီးအကိုမုန်းတာမဟုတ်ပြန်တချို့သောဘာသာမဲ့တွေကဒီဘျူရိုကရေစီရန်နေရာရဲ့အတုံးချမှုကိုသူတို့ကပြန်လဲအတုံးချတာမျိုးရှိတယ်။အ
ခုနကျွန်တော်ပြောခဲ့တဲ့လက်ရာဆုံးဒီဖက်စစ်ဒီနာစီတွေပေါ့ဟစ်တလာမူဆိုလီနီဒီလူတွေဟာဘာသာရေးကိုအသုံးချပြီးတော့သူတို့ရဲ့ဖက်စစ်ဝါဒသူတို့ရဲ့ National Socialist ဝါဒလို့ခေါ်မှာပေါ့ဒီသဘောတရားကိုလူတွေလက်ခံလာအောင်ပြောကြတယ်ဆိုကြတယ်လူမျိုးကြီးဝါဒကိုကြီးပွားအောင်လုပ်ကြတယ်အဲ့လိုကနေသူတို့ကိုယ်တိုင်ကဒီဘာသာရေးပေါ်ယုံကြည်မရှိဘဲနဲ့ဘာသာရေးပြုလို့ကိုရန်နေရရဲ့ခွင့်ထူးခံလူရင်းစားတိဘဲမှာခေါင်းဆောင်အနေနဲ့ပြန်ပါလာတယ်ဒီနေရာမှာမင်းမဲနဲ့မင်းမဲဝါဒီဘာသာမဲဆိုတဲ့လူတွေနဲ့တာမန်ဘာသာမဲဆိုတဲ့လူတွေနဲ့ကွဲတာပဲမင်းမဲဝါဒီလို့ပြောတဲ့အခါကျွန်တော်တို့ဟာ hierarchy လို့ခေါ်တဲ့အဆင့်အဆင့်ရှိတဲ့အရာတိုင်းကိုကျွန်တော်တို့ဆန့်ကျင်တယ်လူရင်းစားကွဲတာကိုကျွန်တော်တို့ဆန့်ကျင်တယ်ဆိုလိုတာကလူဒန်းစားတရက်ကနောက်ထပ်လူဒန်းစားတရက်ကိုဖိနှိပ်တာကိုကျွန်တော်တို့စန့်ကျင်တယ်။ခုနဘာသာရေးပြုလို့ကြီးရန်နေရအနေနဲ့ပြောလို့ရှိရင်ကိုးွယ်ခံပုံကူတွေကကိုးွယ်ရသူကိုးွယ်သူပုံကူတွေကိုဖိနှိပ်တာကိုလည်းမင်းမဲဝါဒီဆိုသူတွေကစန့်ကျင်တယ်။ဆိုလိုတာကဖျားသခင်ဆိုတဲ့ကောင်ကသူ့ဖန်ဆင်းသူသူ့ဖန်ဆင်းခံလူသားတွေကိုဖိနှိပ်တယ်ဆိုရင်တော်သူဖျားသခင်မကလို့ဘာကောင်ဖြစ်ဖြစ်မင်းမဲမှန်တဲ့လူဟာကိုယ့်ရဲ့လွတ်လပ်မှုလွတ်မြောက်မှုအတွက်တော်လန်ပါပဲ။ဒါမင်းမဲဝါဒရဲ့အနှစ်သာရပဲ။ဆိုလိုတာကလူဒန်းစားကွဲပြားမှုဘယ်တော့မှလက်မခံဘူး။ hierarchy လို့ခေါ်တဲ့အဆင့်အဆင့်အုပ်ချုပ်တဲ့ bureaucracy ဆန်ဆန်အနေထားကိုဘယ်တော့မှလက်မခံဘူး။ဒီအတွက်ကြောင့်ဒီလောက်ဒီမင်းမဲဝါဒမင်းမဲဝါဒီဘာသာမဲ့ဆိုသူတွေကအခုနဖက်စစ်ဒီလိုမျိုးဘာသာရေးပြူရိုကရစီရန်နေရကိုပြန်လဲအမျက်ထုတ်တဲ့အနေအထားမျိုးမရှိဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီပြူရိုကရစီရန်နေရရဲ့တည်ရှိမှုကိုမုန်းနေတာလက်မခံနိုင်တာ။ကျွန်တော်တို့အတွက်လူအလုံးဟာဒန်းလူပဲ။ဘယ်သူမှပိုတာမနေဘူး။ဘယ်သူမှပိုပြီးတော့ညံ့ဖြင်းမနေဘူး။လောက်ရဲ့ကြောင့်သာကွင်းရင်ကွင်းမယ်။ချိန်နေကြောင့်သာကွင်းရင်ကွင်းမယ်။တည်ရှိမှုအပြင်အကုန်လုံးဟာဒန်းလူဖြစ်တယ်။အဲ့ဒီအတွက်ကြောင့်ဘာသာရေးပြုလို့ကြည်ရန်နေရာမှာရှိနေတဲ့ခိုင်ခိုင်မာမာယက်တည်နေတဲ့ခွင်ထူးခံနေဖြစ်တဲ့ဖျားသခင်တမန်တော်မော်လဝီတင်းအုပ်ဆရာဖုန်ကြီးစတဲ့ကပားကောင်တွေကိုကျွန်တော်တို့ဟာအမြဲတမ်းတော်လှန်နေကြတယ်အမြဲတမ်းရန်လိုတယ်ဒီလူတွေကကျွန်တော်တို့နဲ့နိုင်ငံရေးရှုထောင့်ရတူချင်းလဲတူနေမယ်မတူချင်းလဲမတူနေဘူးတူနေရင်လဲသူတို့ရဲ့ဖြစ်တည်မှုအရာကိုကျွန်တော်တို့ကစန့်ကျင်နေမှာဖြစ်တယ်ပါလို့လေသူတို့မှာလှုပ်အားမရှိဘဲနဲ့လူတွေအပေါ်ကပားဆန်ဆန်အမျက်ကြီးစားပြီးတော့ခရုံးပေါ်ထိတ်ကွက်နေတဲ့လူရန်သားဖြစ်တယ်ဘယ်ဖုံကြီးအလုပ်ကိုလက်ကြောတက်အောင်လှုပ်တာမြင်ဘူးလို့လေဘယ်ဖုံကြီးလာကားနဲ့အလုပ်လုပ်ပြီးတော့ကိုယ်ပိုင်ထမင်းစားတာမြင်ဘူးလို့လေဘယ်မော်လဝီအလုပ်ကိုလက်ကြောတက်အောင်လှုပ်တာမြင်ဘူးလို့လေပဲသိမ်းအုပ်စရာလုတ်ကိုလက်ကြောတင်းအောင်လုပ်တာမြင်ဘူးလို့လဲမရှိပါဘူးသူတို့ကတကယ်စင်ရဲသားကိုးကွယ်သူတွေရဲ့အလှငွေကိုစိန်နဲ့ယူပြီးတော့ကပားကောင်ဆန်ဆန်သူတို့အကျိုးအတွက်အသုံးချနေတဲ့ရေပေါ်စီလူအနန္တတွေပဲဒီလိုပြုကစီရန်နေရာတွေကိုစန့်ကျင်တဲ့မင်းမဲဝါဒီကဘာသာတရားတွေရန်သူဖြစ်လာတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲဒီနင်းပြအနေထားကိုရောက်နေတဲ့ဖိနှိပ်ခံဆိုသူတွေအတွက်မိတ်ဆွေပြန်ဖြစ်လာတယ်။အဲ့ဒီအတွက်ကြောင့်တခါတလေမှာတချို့သောဘာသာတချို့သောမင်းမဲဆိုသူတွေကဒီယုံကြည်လက်ခံသူတွေနဲ့နီးကပ်နေဖို့အတွက်ဘာသာရေးရဲ့အဆုံးအမကိုပြန်လဲအသုံးချလာတယ်။ဒီနေရာမှာအဆုံးအမကိုပြန်လဲအသုံးချတာဖြစ်တယ်။ဘီယိုကရေစီရန်နေရကိုယူမသုံးဘူး။ဆိုလိုတာကခရီးယန်မှာဆိုရင်ခရီးယန်ဘာသာရယ်လို့ပြောရင်ကျွန်တော်တို့ဟာဖျားသခင်တမန်တော်တင်းအုပ်စရာစတဲ့ hierarchy ရှိဒါပေမဲ့ခရီးယန်ကိုမင်းမဲဝါဒအနေနဲ့ပြန်လဲပြုပြင်ပြောင်းလဲလိုက်တဲ့အခါမှာ
ဖျားသခင်ကလည်းကိုဖြစ်ပြီးတော့တမန်တော်ကလည်းကိုဖြစ်လာတချို့အတွက်ဖျားသခင်ဟာရှိနေသေးတယ်လို့လက်ခံသိရင်တော့မှဖျားသခင်နဲ့တူကြမှာပွဲစားမလို့တော့တမန်တော်တွေမလို့တော့သင်အုပ်စရာတွေမလို့တော့မော်လူကြီးတွေမလို့တော့တိုက်ရိုက်ဖျားသခင်နဲ့အဆက်အသွယ်ရတယ်ဆက်သွယ်လို့ရတယ်ဆိုတာမျိုးဖြစ်လာတယ်ဆိုလိုတာက hierarchy ကိုလက်မခံတော့တာပေါ့ဒီထက်ပိုပြီးတော့မင်းမဲဝါဒရဲ့သဘောတရားကိုကျင့်ညက်တဲ့လူတွေအတွက်တော့ဖျားသခင်ဆိုတဲ့ဖြစ်တည်မှုကိုလက်မခံတော့ဘူးဒီရေပေါ်စီကောင်ဒီကပားကောင်ဒီခွင့်ထူးကံဖရာသခင်ဟာငါတို့ရဲ့အရှိတရားမဟုတ်ပဲနဲ့လိုအပ်လို့ဖန်တီးခံရတဲ့စိတ်ကူးရင်ဇက်ကောင်တစ်ကောင်ဆိုတာကိုကောင်းကောင်းနားလည်လာတယ်ဒီတော့ပြောရမယ်ဆိုရင်ဘာသာမဲ့မင်းမဲ့မင်းမဲ့ဘာသာမဲ့ဆိုတဲ့အထဲမှာဘာသာရေးနာမည်သုံးနေတဲ့မင်းမဲ့ရှိကောင်းရှိမင်းတကယ်ယုံကြည်ပြီးတော့မင်းမဲ့သဘောတရားကိုမကြည်ညက်လို့ဘာသာတရားရဲ့ဖြစ်တည်မှုကိုလက်ခံနေသည့်သူတွေလည်းရှိကောင်းရှိနိုင်တယ်ဒါပေမဲ့တကယ်တမ်းသဘောတရားကြည်ညက်တဲ့လူတွေအနေနဲ့ဘာသာရေးကိုဘာသာရေးဘီရိုကရေစီပေါ်ပြန်တိုက်ဖို့အတွက်ဘလောက်ပဲတုံးတာမြင်မှုကြလိမ့်မယ်အီရန်မှာဆိုရင် anarchist အဖွဲ့တစ်ခုရှိတယ်။သူတို့ကဘာရေးလဲဆိုတော့ No God, No Master, No Employer တဲ့။ဖျားသခင်မရှိဘူးတဲ့။တခင်မရှိဘူးတဲ့။တထေးမရှိဘူးတဲ့။သူတို့ကအလုပ်ရှင်မရှိဘူးတဲ့။တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတဲ့ slogan တစ်ခုပေါ့။ဒါပေမဲ့အဲ့ဒီအဖွဲ့အစည်းတွေမှာပါတဲ့လူတိုင်းကဘာသာမဲ့မဟုတ်ဘူး။တချို့တွေဆိုရင်အရန်ကိုဘာသာရေးကန်ဆိုင်တဲ့ anarchist ရှိတယ်။ဒါမဲ့ဒီလူတွေက anarchist မိသားမြတ်တာပေါ့။သဘောတရားရေးရမှာအများကြီးလိလာဖို့လူသေးတဲ့လူတွေ။ဒါပေမဲ့သူတို့အတွက်ဘယ်လိုအနေထားမျိုးဟာဒီလူတွေနဲ့ပေါင်းဖို့ဖြစ်တည်လာရလဲ။ကျွန်တော်ခုနပြောခဲ့တဲ့ဖိနှိပ်ခံတဲ့ဖိနှိပ်သူလူတန်းစားဖိနှိပ်သူလူဒန်းစားလို့အမိခံတဲ့ဘာသာရေးခေါင်းဆောင်တွေဘာသာရေးအစိုးရတွေဒီလူတွေကိုတွန်းလှန်ဖို့အတွက်ဒီအဖိနှိပ်ခံရတဲ့ယုံကြည်သက်ဝင်သူနင်းပြားတွေကပြန်လည်တွန်းလှန်ပြစ်ကြတယ်ဒီအချက်တွေဟာမင်းမဲဝါရရဲ့အနှစ်သာရကိုပြန်လဲပြောပြရတာဖြစ်တယ်လက်တွေ့ဘဝမှာတော့မင်းမဲ့ဆိုသူတွေမှာလဲမျိုးစုံရှိတယ်တချို့ကစာအုပ်လေးတအုံတော့ဥဖတ်ပြီးတော့ဒီ label ကိုသဘောကျလို့မြန်နေရှိယူသုံးနေတွေလဲရှိကောင်းရှိမင်းတချို့ကတကယ်ကိုမင်းမဲ့ဝါဒရဲ့သဘောတရားကိုချိန်ညက်နေလို့ဒီနာမည်ကိုယူသုံးတာမျိုးရှိရင်ရှိမင်းတချို့ကချိန်ညက်ရင်လည်းနဲ့နာမည်ကိုယူမသုံးမဲနဲ့သူလုတ်เสียရှိတာကိုလုတ်သွားတဲ့လူလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဆရှိတယ်ဖြစ်ပေါ့။ဒီနေရာမှာဖျားမဲ့ဝါဒီနဲ့မဲမဲ့ဝါဒီနဲ့ဘယ်နေရာကွာခြားလဲဆိုတော့ဖျားမဲ့ဝါဒီရဲ့ရန်သူဟာဘာသာရေးဘီရိုကရေစီရန်နေရတာဖြစ်တယ်။ဒါပေမဲ့မဲမဲ့ဝါဒီရဲ့ရန်သူကတော့ဘာသာရေးဘီရိုကရေစီရန်နေရအပါအဝင်နိုင်ငံရေးဆိုင်ရာဖြစ်ဖြစ်ဘောဂဗေယဆိုင်ရာဖြစ်ဖြစ်လူ့ဘဝရဲ့ဖြစ်တည်မှုတိုင်းဆိုင်ရာမှာရှိနေတဲ့ဘီရိုကရေစီရန်နေရာတွေဟိယရာကီတွေအကုန်လုံးကိုဆန့်ကျင်တဲ့သဘောရှိတယ်။ဒီဟာကပဲဒီနှစ်ခုကြားမှာကွာခြားချက်ကိုပြောပြတာပဲ။ဒီနေ့ episode ရဲ့အဆုံးသတ်ကိုတော့အိန္ဒိယမှာရှိတဲ့တော်လိုင်းရင်သမားတယောက်ဖြစ်တဲ့ဘာဂတ်စင်းရဲ့အဆိုလေးတစ်ခုနဲ့ပဲကျွန်တော်အဆုံးသတ်မှာမင်းမဲ့ဝါဒရဲ့အဆုံးစွန်ပန်းတိုင်ဟာတဲ့လုံးဝမုတ်တုံလွတ်လပ်ရေးဖြစ်တယ်တဲ့နိုင်ငံတော်ရဲ့ထိန်းချုပ်မှုတွေတန်ကြိုးတွေခန္ဓာကိုယ်မှာမရှိတော့တာပဲဖြစ်တယ်
ဆိုလိုတာက church ဖျားသခင်နဲ့ဘာသာရေးနိုင်ငံတော်နဲ့ပုပ်ပလီကပိုင်ဆိုင်မှုစတဲ့အရာတွေကနေလွတ်မြောက်ခြင်းပဲဖြစ်တယ်တဲ့ဒီကုတ်စင်းနဲ့ပဲကျွန်တော်ဒီနေ့ episode ကိုအဆုံးသတ်လိုက်ပါမယ်